Hello အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာဟိုအမြင်ရွယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ရဲ့ AG ရယ်ပေါ့เนาะဒါတယောက်နဲ့တယောက်အပြိုင်ဆိုင်လိုက်စားရမှာပေါ့အဲ့တော့ကျွန်တော်က AG ကိုစားမလား AG စားတာပဲကျွန်တော်ခံမလားဆိုတော့ဒါဒီဗီဒီယိုလေးဆောင်အောင်ကြည့်ပြီးကျွန်တော်ပြောချင်ပါတယ်အဲ့တော့ let's go ကဲပြောနေကြရဗျာ let's go AG ကဘာမှာလဲကိုကိုပဲနားမှာလဲအဲအလဲမှာအလဲမှာယူအဲ့ဒီမှာငါတသေးလေးနောက်ကိုလိုက်နေပြီယူငါထက်သေးတဲ့ကောင်လေးအဲ AG လဲလိုက်စားငါစားလိုက်ပြီငါစားလိုက်ပြီသူ့ကဲကဲကဲအပြင်ကိုကိုယူပြန်စားလို့ရတယ်နော်အေးဒီမှာတသေးလေးတသေးလေးအေးစားလေမင်းနဲ့ငါနဲ့မင်းမဲငါ့ကိုစားမလားငါပဲမင်းကိုစားကြည့်ရတာပေါ့ Frank get ဒါလားမသိဘူးအော်ယောဘူးနော်မဟုတ်မဟုတ်မဟုတ်ဇပင်ကပုံမှန်ဇပင်လေးပဲအေးစားပြီကွာကြာလို့ PC လေးတွေကိုလိုက်စားအေးဟိုအေးအေးငါ့ကိုစားခံရတော့မေးအကျွေးဖဲ့တယ်ရှာနေတယ် Frank you အကျွအဲ့လိုစားခံလိုက်ရင်ရှုံးသွားရောလားအမရှုံးမဆုံးမရှုံးပြန်ပြောအသေးသေးလေးပြန်ပြစ်သွားတယ်အသေးသေးလေးဆိုပြန်စားလို့ရတယ်ကွာသီလားโอเคအသေးသေးလေးပါကိုယ့်ရဲ့ကိုယ်စားတာကြီးကလက်ကားတော့နေပြန်ပြစ်သွားတယ်ကွာအေးဗောအဲ့တော့ငါကြီးအောင်အမြန်လိုက်လှုပ်ထားမှရမယ်အကျွေးလို့လို့လို့အကျွကိုကိုရှာနေရဲ့မဖရင်ဒီရဲ့เยอะกว่าง่าแล้วมิ้นจ้าวโลปัดปีเนี่ยเนี่ยปีรุ่ดเลยไม่เอาย่าเลยฮะดีกว่าอีย่ายังจี้แล้วกองนี่ป่าล่ะพี่กว่าดูข้างในดีกว่าอัจฉิญญ์บลูเปลี่ยนซ่าอ่ะแล้วไม่มีหรอเออัจฉิญญ์ซ่าโลไม่เอาเนาะอยู่โหแท้มาป่าได้ตะตี้ดีดิก็ไปซ่าเลยอ่ะฮะล่ะซ่าเลยอ่ะเอาเดี๋ยวๆเนี่ยกว่าง่าแล้วจี้ได้อูมั้ยအဲ့ဟိုကောင်ကြီးကကြီးပဲကွာသတ်မှတ်ထားရဲ့စိုက်ရဝိုင်းလာစားလို့ရလားကျူးတို့ကစားလို့ရတယ်အဲ့ Frank you shall I'm long time drive အဲ့ဟိုမှာဟိုမှာမမတော့ဒီမှာဒီမှာဘေးမှာလေးကတ်လာတယ်ဒီဟာဒီဟာလားမင်းကဒီမှာလေးဒီမှာလေးခဏနေဟိုကငါတို့ဘေးနားမှာဟိုကောင်လိုက်လုံနေငါတို့အယူအဲ့ဟိုကောင်ခြေလောက်နဲ့လိုက်ပေါင်နေရယ်အာအာအသေးဝိုင်းလားအကျူလက်မင်းငါးနောက်လိုက်ခဲ့အကျူยันนี่ลุยันน่ะโหเนี่ยยันตัวนาลีนลุเนี่ยอะไรก็ได้เออดิมานี่มาตุ้ยพี่ตุ้ยดิมานี่มาทําเม้นล่ะเอาเลยดิมานี่ดิมาลิเอลิตุ้ยเอตุ้ยเอดาดิมาอยู่ดีกว่าดิลูกอ่ะชื่อมาอกองเตเต้ลีดิอกองลูกซาเปอกองลูกซาเปลาแกล่ะโตอ้ายอลาแกลีบ่มานี่ข่มซาไปไล่ดาเนาะชุบดิแมวๆๆลาบีเดี๋ยวลาบีลาบีอย่ามาเปี้ยเนี่ยไอ้จุเม้งางาจี้เห็นเนาะเม้งางาซ้ามาเนาะไม่ช่อไปอูงาอกอจี้โหซ้าနိုင်วะบีลาบีลาไอ้จุบะโลเปี้ยเลยไอ้จุโหอกอจี้วะเปี้ยรู้ไม่ห่าหรอเนาะเปี้ยรู้ย่าดาบ่บ้าเนี่ยเปี้ยห่าหรออ่าไอ้จุอ่ะนอกเดอกอจี้วะหนีวะหรอเลยอ๋อไอ้หนีดาหนีวะอีเอ๊ะอะห่าวะเลยအဲ့လိုအဲ့လိုတော့မသိဘူးလေကျူဟာအကောင်ကြီးကျူလည်းနေတယ်လီတက်တိုင်းရစားတာပေါ့ပြန်စားတော့ပြန်စားမယ်တော့ပြည်တယ်ကိုကိုကိုလိုက်ရှိကိုကိုကိုစားချင်လို့စားနေမင်းလေးလာပါမင်းရအောင်မယ်ငါ့ကိုရှာလိုက်ပါကျူအချင်းအဝီပြီးသွားပြီကွာကုန်သွားပြီငါတို့ရှုံးသွားပြီပေါ့မရှုံးဘာလဲဟာနံပါတ်3တို့ဘာလို့ဝင်လာမလို့ကြည့်လိုက်ဒီကော9ဝါရောဒီကော9ဝါရဒါမဲ့အာ3တော့မဝင်ကွာအာအဲ့တော့ဟူးစပြန်စပြီစပြီဟေးကုသိုလ်တော့တကယ်ဟိုစပြီစပြီစပြီအကျူငါလည်းမြန်စားမှာဟာရဟိုကောင်ကရမ်းမြန်နေကွာတိရပထမရတဲ့ကောင်ကဟုတ်တယ်အဲ့ကောင်ကြီးဘလို့ကြီးကြီးဝါလဲမသိဘူးဗီတာမင်စီအများတောက်လာလားအေးကွာငါတော့ငါပြောသီးတွေ့တယ်စားတာပဲရှုပ်အင်္ဂပြောသီးတော့ဟာအစားခံလေးရပြီအကျုဟုတ်တယ်မလားလူကိုအချင်းနဲ့ပြန်စားလို့ရအကျုလည်းစားခံလိုက်ရပြီမရိုင်းလိုက်တာအဲ့ရငါအစားခံရပြန်ပြီဟာတပွဲစီကွာမတူဘူးသီလားအေးအေးတပွဲစီကိုကိုအခုဒီတပွဲကအချင်းချင်းပြန်စားလို့ရရင်နောက်တပွဲမှာကျတော့ဒီဟိုဟာတွေပဲစားလို့ရတာအဲ့လိုမျိုးအဲ့ငါအစားခံရပြန်ပြီဒီဘုံမှာပြောသွားလို့ရတယ်အကျုငါဘလို့ကြီးရောမှာတော့အဲ့ဒါဆိုရင်တော့အရှောက်လေးလိုက်ရှောက်လေးဂျွန်းထိုးတာတွေပဲပါတယ်လေအဲ့တော့တပွဲနဲ့တပွဲကူတီလာ
အေးအေးငါမင်းမြန်ကြီးဖို့လိုအပ်နေပြီကြွေးအဲဆိုရင်တော့နားနေခုနလေကြွေးလိုက်အာဂျွန်ထိုးတာအာအစားကလည်းရပြီဒီကောင်ကြီးကဘလို့ကြီးနေရလဲမသိဘူးရောဟေးကွာအဲ့ကောင်ကအရင်ကြီးနေတယ်ငါတို့ထက်ဘလို့တော့ဘဲကိုကိုအကြီးနဲ့ကြီးနေတယ်အကြီးမင်းမမာတော့ပရင်ကြီးဘေးတာပြတ်သွားသူမသိဘူးအေးငါတွေ့ပြီမင်းကိုဟဲ့ရောမင်းအစားခံလဲရပြီအားပလိုက်တယ်။အေးငါလည်းတခြားကောင်ကိုစားပလိုက်ပြီ။အေးငါလည်းပြန်စားခင်ဟုတ်နေရပဲ။ဟာပြီးွားပြီကွာ။ဒီကွန်ပျူတာကိုပဲစားလို့ရ။ဟလာ။ Okay လေ။ငါမင်းကိုစားဘူးလေရှိအောင်လို့လိုက်စားအောင်မင်းကြည့်နေမင်း။ကြီးသမ်းမင်း။ကဲကိုအခုဆိုရင်တော့ဒါကျွန်တော်တို့တွေအဲဒီတစ်ခေါက်တော့ကျွန်တော်ရအောင်လို့နိုင်အောင်ဆော့မယ်ပေါ့နော်။အသီးတွေကိုလည်းစားရရပါငါတို့အသီးတွေမစားပဲချင်းညာတာအသီးစားရလဲပိုကြီးရသီးလားအေးလေလေတက်တိုင်းရစားတာပေါ့မမဖရန်ကီကိုတွေ့တယ်ဖရန်ကီကိုတွေ့ရမှာအာဒီကောင်ကိုစားပြီကွာတွေ့သမျှအကုန်စားမှာဟာရောဒီဒီကောင်ငါမင်းကိုစားချင်တာခုနအပွဲမှာမင်းကိုစားချင်တာတဲ့ကောင်မလေးကိုပြန်စားပလိုက်ပြီကိုကအပြာသင်းနဲ့အနီသင်းပြိုင်နေရတော့ကိုကဟာလားကိုကဘာသင်းလဲကိုကအနီသင်းမှာอ่าจำมีเราพูดอกางจี้ขึ้นนี่ป่ะเนาะอกางจี้นี่4วาเลยกว่าเดี๋ยวๆๆๆไลฟ์ซ้านี่ไลฟ์ซ้านี่แฟรงกี้โซ่มาแฟรงกี้โอ้ไอ้โหลซ้าลงมาเหมียดีด่าเหมียวอกางซ้ามาลามิงคุณน่ะง่าออกซ้าท่าดิมิงคุณน่ะง่าออกซ้าท่าดิไอ้กาปึ๊บซ้าได้ล่ะငင်ကနာငါ့ကိုစားတာလေမင်းမှတ်မိလားငင်ကနာငါ့ကိုစားတာလေဟဲ့ကောင်ကွာအကြီးပဲကွာငါတွေ့တယ်ဘေးနားမှာတွေ့တယ်ဒီမှာတွေ့တာလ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 ာဟာမင်းငါစားလိုက်တာလေကျူမဟုတ်မဟုတ်ကိုကိုအောက်မှာကြီးကျူကကျူနေထိုးနေတယ်အောက်မှာလေအောက်ပါလေဒီဘက်ပါကြည့်အေးအာမင်းကတွေ့ပြီဒါလေးလားဟုတ်တယ်ဟုတ်တယ်ဘလို့ပါတယ်မဟုတ်ဘူးမာဝါပြီမာဝါပြီဟာဟာစားလိုက်တာမင်းမဟုတ်လားဟုတ်မဟုတ်မဟုတ်ကျွမ်းမာဒီကောင်အဲ့ရအကျူငါအကြီးဆုံးဖြစ်နေပြီလောလောဆယ်တွေ့ရတွေ့ရမသိချောင်ဆောင်နေတာတွေ့လို့ရင်ကျူကိုက်ပါဆိုပါပါဝါပြန်ပြီလောလောဆယ်တော့လောလောဆယ်တော့ကိုပထမရနေတယ်စားလိုက်နေဟုတ်တော့ဟုတ်နေရပဲအေးငါမင်းပါအကျူငါစားလိုက်ရပြီอีจูอ่ะซ่าไล่ยาบีอีจูอ่ะอีจูตะหน้าบาเลยกว่าอีจูเลยดินี่ดินี่ไม่จี้หรอกฮะนอกเดียวซ่าว่าเปลี่ยนบีอะยองาดุริยาผิดตัวบีโหกองนี่อ่ะยันต่อเลยกว่าเปียบูดิโอเปียซ่าเว้ยชาวเลยลาเด้เมียเอาเมียเอาเมียเอาโปรเฟรนกี้โหเปียซ่าหน่อยโหลกามีฮ่าดูไหนวะล่ะแรดเตียนน่ะนายว่าล่ะแรดเตียนน่ะนายว่ากูโกรนายว่าว้าวดิอัพเวทดิโรเบรกอัพเวทดิมาล่ะย่อไปมาดิย่อเอ้ยมันลุกมาเด้ย่อกูด่าอีจูออกมาอีจูออกมาย่อไปดิล่ะนี่ดิแกซ่าบิแกซ่าบิซ่ากระเดวายหัวนี้กูซ่ามาดิอ่ะโจซ่าบ่ว่าโจซ่าบ่ดิบวยอ่ะลูกเดียวกูเปลี่ยนซ่าหน่อยเอาลงก็တော့มั้ยသားလူလူချင်းစားတဲ့အခန်းဖြစ်သွားပြန်ပြီ။ဟဲ့မပြေးနဲ့မင်းမပြေးနဲ့။ဟေးပါလာပါမင်းလည်းတွေ့မယ်မင်းလည်းလာ။သူများတွေကအနိုင်လိုက်ကျင့်နေကောတွေ့မယ်။အာ။အဲ့ဒီမှာအီကျူးလေးစားပြီ။မုံမုံမုံအဒူမဝိုင်။ဟာရောငါစားခင်လေးရပြီ။ဘယ်ကြီးလူမနေပါပြီဘယ်ကြီးလူမနေပါပြီလာသမင်းကပါငါပဲဟိုဘက်သွားပြီးစားရတာကောင်းပါလေအယူမင်းကြီးသွားပြီလားကြီးနေပြီကြီးနေပြီအဲဟိုဟာလေးကမှ ACM နဲ့တူလိုက်တာကွာအေးဘရိုဘရိတ်ကြီးဆွဲတယောက်ဗမာလေလာလာလာသလာခဲ့လာခဲ့လာပါမင်းငါ့ကိုပဲတွေ့အောင်ရင်ရှာလိုက်ပါ။အာဘရိုဖရင်ကြီးဆိုရဲတောက်လာခဲ့လာခဲ့။အေးငါထက်သေးတယ်ငါထက်သေးတယ်ကောင်လေးလိုက်ရှာစားနေ
ဘယ်နားမှာလဲဘယ်နားမှာလဲဒီနားမှာပေါ့ဒီနားမှာပေါ့အားရအေးစီယန်နဲ့တူလိုက်တာအေးလေအဲ့ကြောင့်ပြောပါတယ်အားရရဤကျိုးငါတွေ့နေပြီဤကျိုးငါတွေ့နေပြီလာလေဘမလေဤကျိုးကနံပါတ်3ရနေတာကွာလာလေနေဦးနေဦးမင်းနဲ့ငါရှင်ဖိုက်ဖို့အတွက်ငါကြီးဖို့လိုတယ်အော်ဝေးပဲကွာရှောင်းနေရတယ်ဥမာ ASEAN နဲ့တူတဲ့တယောက်ကအကျိုးအသေးအသေးတန်လိုက်နေဟာဒီကောင်ကိုစားမယ်ကွာကြာလို့အားရောကောင်ရှောင်းနေကွာ Okay okay ဒီမှာဒီမှာခဏနေဒီမှာခဏနေဟောမော bro freaky ပဲနားမှာတုတ်ကလေးကပုံးနေတာထုတ်ဖို့မလာတော့အာငါဟိုဘက်သွားဒီဘက်သွားနေလေဟာဝင်းသားရသွားပြီဟာဟာဟာဒီမှာဒီမှာ EJU EJU တတိယရသွားတယ်တတိယရသွားတယ်အေးဟုတ်တယ်အီကျူတတိယရပါတယ်အီကျူဒီမှာမြေငါခုံပြရနေဟောဒီမှာဘေးမှာဘေးမှာဟဟလာဒီမှာဒီမှာဟာပါလာရအောင်ပါကွာအီကျူပေါ်မှာတော့အီကျူအီကျူအီကျူပဲရောက်ပါအီကျူပြောပြအောင်အီကျူတသေးလေးဖြစ်သွားပြီအဲ့ဒါဆိုရင်တော့မပြောပြအောင်ဆိုရင်တော့လာခဲ့လားအဲကြီးပဲကြီးပဲဒီဒီဘွဲကတော့နည်းနည်းလူမြရနေရနော်အားရအောင်မအီကျူအမအီကျူအေးဖရန်ကီလာအေးငါသူရှိသေးသွားတာလို့မလာဘူးရပါတယ်အားရအေးအကြီးတွေလိုက်နေတယ်ဖရန်ကီနာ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 ရပါ ਈ ကျူဘရိုဖရန်ကီလာအားရပြီးသွား ਈ ကွာဒါပဲ ਈ ကျူမင်းနဲ့ငါနဲ့တသိန်းနဲ့တွေမင်းငေါ့လိုက်စားရနဲ့ဟာတသိန်းနဲ့လဲစားမှာပဲဟောဘလူးတင်းရနိုင်သွားတာเนาะကဲโอเคဒီဘွဲကတော့ကျွန်တော်ရဲ့နောက်ဆုံးဘွဲပေါ့เนาะဒီနောက်ဆုံးဘွဲမှာကဒါအီဂျူကစားနိုင်မလားမစားနိုင်တော့မသိဘူးအခုတိတိတော့မစားနိုင်သေးဘူးဒီမှာဒီမှာအီဂျူဒီမှာဒီမှာအီဂျူဒီမှာဟောအီဂျူတဲ့သေးတယ်ဒီမှာကျွန်တော်ကအဲဒီမှာရင်ဝင်ဘိုက်ကလေးကဲစားပြီဗျာအားရသူများပါငါကောက်စားပါလားအဲဒါဒါအချင်းချင်းပြန်စားလို့ရတဲ့ခန်းထင်တယ်သူများပါကောက်စားပလိုက်တယ်လာခဲ့စားပလိုက်ပြီလာခဲ့မင်းတို့ကြီးရဲ့ကောင်တွေကငါအရင်ရင်ဆုံးရင်ဆုံးလှုပ်ထားလာခဲ့ဒီကောင်နေပြေးမှာဒီကောင်ရောတော့ဒီမှာလေးလေးစစ်တက်တွေလေးစစ်တက်တွေလှုပ်နေအဟာခေါင်းတွေလည်းတိုက်ကုန်မြေစားကျင်တော့မင်းအင်းအာယောအာယောအာယောယောယောbro freaky nene ni kwa ya wa ma mama le mien a mien pa wa yi tu mian sa ba lai bi just set lai da kwa me nong wa le chin chin ni o ma iju iju o tha iju mho kwa sa bi sa bi sa bi la ga la la mien le la e bi ma ro che o chei ni ha ayo yo ayo yo kan gao lu yi အပါဝါရယ်လာပြီဟဲ့မင်းတို့ကောင်တွေရက်ကွက်ကိုအကောင်စားပြင်မှာစားမယ်ဆိုရဲတရားကိုလည်းကောက်စားလိုက်အောင်ဒီအစားမယ်ဆိုရဲတရားကပြဿနာကြီးတက်နေတယ်မှာဘာပြဿနာကြီးတက်လားကိုကစားမယ်လှုပ်လိုက်သူကပြန်စားပါလေဖရန်ကီဒီပါဒီပါအေးအမအီဂျူကိုပဲခုံသွားတယ်ရောဘယ်တော့မှလဲအီဂျူမမတို့ဒီမာလီဟုတ်မတည့်ဦးနော်မင်းမဟုတ်လားအာဟိုဟိုကမာလေးနိုင်သွားတယ်ဟာရောက်ဒုတိယရတယ်ဟိုကပုံရှိုးတစ်ချက်ဟာကပုံတစ်ချက်ရှိုးโอเคဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါဗျာကြည့်ရှုပေးခဲ့တဲ့အချိန်တိုင်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုတော့ဒီမှလေးပေးသွားပြရပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးတယ်လည်းလုပ်ပေးသွားကြပါအောင် EJU ရဲ့ channel လေးကိုလည်းဒါ subscribe လုပ်ပြီးအောင်ပါเนาะအဲ EJU ကတော့အခုလောလောဆယ်အောက်မှာတည်တည်လေးလိုက်စားလိုက်စားတယ်โอเคအဲ့ဆိုရင်ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်ဘိုင်အီကျူဘိုင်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 